ခရောင်းလန်းကိုဖြတ်ကျော်ခြင်းနန္ဒသိန်းစံအခန်းကကုတ်ဝန်းကျင်ကိုပါစင်ကြယ်စေနိုင်သူမြင့်မြတ်တဲ့ရည်မှန်းချက်ပြင်းထန်တဲ့ဆန္ဒရှိမယ်ဆိုရင်မကောင်းတာတွေကိုပြုခြင်းကနေရှောင်ကျင်ရတဲ့ဇာရိတသီလတွေမှာလည်းခိုင်သည်ထက်ခိုင်စင်ကြယ်သည်ထက်စင်ကြယ်လာနိုင်ပါတယ်ဘဝမှာနေရာကိုငါးစိတ်ငါးခန္ဓာမှာအညစ်အကြေးတွေမတင်အောင်တန်ရှင်းအောင်ထားမယ်မြင့်မြတ်တဲ့စိတ်ထားရှိသူဖြစ်ရမယ်ဆိုတဲ့ရည်မှန်းချက်ရှိရင်သူတစ်ပါးအတက်ကိုမတော်မတရားမတက်ဖြစ်အောင်သူတစ်ပါးပစ္စည်းကိုမတရားအချောင်းမခိုးယူမိအောင်ကာမဂုဏ်ဖောက်ပြန်မှုတွေမဖြစ်အောင်မဟုတ်မမှန်စကားတွေမပြောမိအောင်အရက်အဆရှိတဲ့မူရစေတ္တာတွေကိုမတုံးဆောင်မိအောင်ရှောင်ကျင်ရတဲ့သီလဟာလေတဏ္ဍူထက်တော့ပို့ပြီးတော့ခိုင်ခန့်လာနိုင်တာပါပဲသီလရှိခြင်းဟာမူမှန်တဲ့လောကတုတ္တရေးမှာအထောက်အကူအများကြီးပေးမှာပါပဲဗုဒ္ဓစာပေတွေမှာသီလရှိသူရနိုင်တဲ့အကျိုးငါးမျိုးကိုဖော်ပြထားပါတယ်။ဘာတွေလဲဆိုတော့သီလရှိတဲ့သူဟာနံပါတ်1မမေ့မလျော့တဲ့အသည့်တတိရှိတဲ့အတွက်စီးစိမ်ဥစ္စာကိုရတယ်။နံပါတ်2ကောင်းတဲ့ကြော်စောခြင်းခုံကိုရတယ်။နံပါတ်3ဘယ်ပရိသတ်မျိုးတွေကိုမဆူရဲရဲဝင်းဝင်းဝင်နိုင်တယ်။ဘယ်ပရိသတ်မျိုးတွေမှမဆူရဲရဲရင်ရင်တင့်တင့်တဲတဲနေနိုင်တယ်။နံပါတ်4မတွေ့မဝေပဲလေတည်ရတယ်။နံပါတ်5တည်ပြီးတဲ့နောက်မှာလေကောင်းရာဘဝမျိုးကိုရောက်နိုင်တယ်တဲ့။သီလမရှိတဲ့သူ၊သီလပျက်စီးတဲ့သူတွေကတော့အတ္တိတ္တိတွေလှည့်ဟင်းတဲ့အတွက်တိုးတက်အောင်မြင်မှု၊ပစ္စည်းဥစ္စာပြည့်စုံမှုတွေမရနိုင်ဘူး။သူတစ်ပါးအသက်ကိုမတော်မတရားတက်ဖြတ်နိုင်လောက်တဲ့ဒေါသတွေ၊မိုင်မဲတည်ဝေခြင်းတွေရှိနေတဲ့သူဟာပြဿနာတွေကိုကမှုရှုထုတ်နဲ့မစင်မချင်းအတ္တိတ္တိကင်းမဲ့စွာနဲ့ဖြည့်ရှင်းတတ်ကြပါတယ်။ရင်ဆိုင်တတ်ကြတယ်ဒီအခါမှာမဖြစ်တင်တာတွေဖြစ်ပြီးတော့ဆုံးရှုံးမှုတွေနဲ့ကြုံတွေ့ရတတ်ပါတယ်။မိုင်မဲမှုတွေနဲ့အတက်မွေးမှုပြုခြင်းအပြင်လည်းအဆုံးမှာတော့ပျက်စီးခြင်းနဲ့ညီကုန်းချုပ်တတ်တာများပါတယ်။ဒီလိုပုံကူမျိုးအဖို့ကောင်းတဲ့ကြော်သောသတင်းလည်းမရရှိနိုင်ပါဘူး။ပြီးတော့အများကသူ့ကိုလူယုံမာကြီးရက်ဆက်တက်သူကြီးလို့သာပြောကြမှာပါ။သူ့ကိုအများကရှောင်ချကြမှာပါပဲ။ဒီလိုရက်ဆက်ယုံမာသူဟာအကျင့်သီလရှိသူတွေနူးညံ့သိမ်မွေ့ကြသူတွေရှားမှာတင်းတင်းတဲတဲမရှိနိုင်ပါဘူးဒီလိုပြိတက်မျိုးတွေဝင်ဖို့ဆိုရင်လည်းသူ့မှာမဝင့်မရဲဖြစ်နေရပါတယ်သူတစ်ပါးရဲ့ပစ္စည်းဥစ္စာကိုမတော်မတရားခိုးယူသူကာမဂုဏ်အရာမှာဖောက်ပြန်လိုက်စားသူဟာလည်းအဆုံးမှာတော့ပြဿနာအမျိုးမျိုးဘေးဒုက္ခအမျိုးမျိုးနဲ့စီးပွားဥစ္စာပျက်စီးခြင်းတွေဆုံးရှုံးခြင်းတွေနဲ့ကြုံတတ်တာပါပဲအကျင့်မကောင်းသူအဖြစ်မကောင်းတဲ့ကြောသောသတင်းကလည်းထွက်လာမှာပဲပညာရှိတဲ့မြင့်မြတ်ကြတဲ့ပရိသတ်တွေအတွင်မှာဒီလိုပုံကူမျိုးဟာတင့်တင့်တဲတဲနေဝန်မှုကလည်းမလွယ်ပါဘူးမောမရေမလုံမလဲဖြစ်နေမှာပါမကောင်းခြင်းတွေပြုခဲ့ပြီးတော့တစ်ချိန်မှာနောင်တတွေတောကတွေနဲ့လည်းအကြည်တသာတည်လွန်ခြင်းလည်းမဖြစ်နိုင်ပါဘူးကောင်းတဲ့ဘဝကိုရဖို့ဆိုတာလည်းမလွယ်ဘူးမုဒ္ဒဝါဒအစရှိတဲ့မဟုတ်မမှန်စကားတွေအလိညာစကားတွေကိုပြောတတ်တဲ့သူကလည်းစီဝါဥစ္စာကအစာတိုးတက်ဖို့မလွယ်လာပါဘူးခိတ္တာအပြင်လိန်လေလက်ပတ်ပြောလို့ပစ္စည်းဥစ္စာရအောင်ရလိမ့်မယ်ဒါပေမဲ့ရရှိမှာတော့မူမမှန်တဲ့သူ့အကျင့်တွေကြောင့်သူ့အကျိုးပြုနေတဲ့တခြားသူတွေဟာလည်းသူ့ကိုစွန့်ခွာသွားကြမှာပါပဲသူ့ပစ္စည်းဥစ္စာဆုပ်ယုပ်အောင်သူ့ကိုတဖန်ပြန်ပြီးတော့လိန်လေသူလည်းပေါ်ခြင်းပေါ်လာနိုင်တာပဲမဟုတ်မမှန်တဲ့ဇကားတွေကိုပြောတဲ့အတွက်လူလိန်လူညာအဖြစ်မကောင်းတဲ့ကြောသောသတင်းတွေလည်းထွက်လာမှာပဲဒီလူဟာဖြင့်တိတ်ပါတဲ့လူတိတ်လင်းတဲ့လူတိတ်လေတဲ့လူဂျင်ကလေးကြနေရပဲလို့ပြောတတ်ကြပါတယ်ဒါပေမဲ့ဘလောက်လေတဲ့ဂျင်ပဲဖြစ်ဖြစ်အချိန်တည်ချိန်ရက်ချိန်ဆိုတာရှိတာပါပဲတခြားပိုလေတဲ့ဂျင်နဲ့တိုက်မိတဲ့အခါလည်းရှိနိုင်တာပါပဲဒီအခါမှာလေပြီဆိုတဲ့ဂျင်နဲ့ရိုင်းနေသွားတတ်တာပဲလောကမှာလင်ညာပြောဆိုပြီးတော့လှက်ပတ်စားတောက်နေတဲ့သူကအချိန်မရွေးပျက်စီးဆုံးရှုံးမှုတွေနဲ့ကြုံနိုင်ပါတယ်ပုံမှန်တိုးတက်ပြည့်စုံမှုကိုလည်းရနိုင်မှာမဟုတ်ပါဘူး။အရက်တည်တာအစရှိတဲ့မူရစီတဲ့ဓာတ်တွေကိုအလွန်အကျွံသုံးဆောင်ခံစားခြင်းကလည်းလူကိုအတိတ္တိတွေထုံထိုင်းမိလျော်စေတတ်တယ်။ဒီလိုထုံထိုင်းမိလျော်နေတဲ့သူဟာအကြံကောင်းဉာဏ်ကောင်းတွေထုံနိုင်မှာလည်းမဟုတ်ဘူး။အကြံကောင်းဉာဏ်ကောင်းမရှိရင်တိုးတက်အောင်မြင်မှုကလည်းရဖို့မလွယ်ဘူး။ပစ္စည်းဥစ္စာပြည့်စုံမှုလည်းမလွယ်ဘူး။ဇာတကစာပေတနေရာမှာအရက်ကြောင့်လူဟာဘလို့မဖွဲမရရင်အမမအရွင်ရွင်နေဖြစ်တက်လာပုံကိုဖော်ပြထားတာရှိပါတယ်။တေရီတေရက်ကိုတောက်စားပြီးတော့မူးရနေတဲ့သူဟာ
ခြေလန်းတိုင်းခြေလန်းတိုင်းလဲပြိုကျတတ်ပါတယ်။ကံပါပြတွင်လှန်ရည်ရဲကိုလင်းကြသွားနိုင်တယ်။ရွှွန်လွန်တွေမစင်အညစ်ကြေးတွေပေါ်လဲလဲကြပြီးတော့ပေးရီကုန်နိုင်တယ်။မစားသင့်တဲ့အစာတွေကိုလဲမူးမူးမင်မင်နဲ့အတိုင်းစားမရှိစားမိတတ်တယ်။အရရင်မှုနေတဲ့သူဟာစိတ်ကိုအဆိုးမရတဲ့အဖြစ်ကိုရောက်သွားတယ်။အဲ့ဒီအခါမှာသွားချင်ရာကိုလျှောက်သွားတယ်။ကိုမအဝတ်မရှိဖြစ်ပြီးတော့မြို့ထဲရွာတဲ့တရင်တရိုင်နဲ့လျှောက်သွားတယ်။ရှက်ရမှန်းလည်းမသိတော့ဘူးတချင်းတွေလည်းအော်ဟစ်ဆိုတတ်တယ်ကကျင်စိတ်ခုံကျင်စိတ်တွေပေါက်ပြီးဆိုရင်လည်းကလာခုံလာလုပ်တတ်ပြန်ရောကပြန်တော့လည်းရေးရေးမူမူတုံတုံလှုပ်လှုပ်နေဆိုတော့တစ်သားရုပ်ရဲ့ဥကောင်ခြေလက်တွေလှုပ်တယ်လို့အချိုးမကျမလမပဖြစ်နေတတ်ပြန်တယ်အရမူးရင်နေတော့လဲအိတ်ချင်ရအိတ်တတ်တယ်မိမိအော်အန်ထားတဲ့အမ်ဘတ်တွေနဲ့ပေချံနေတဲ့အဝတ်စားတွေကျွတ်နေတဲ့ကိုနဲ့အိပ်ပျော်ခြင်းနဲ့ပျော်သွားတတ်ပြန်တယ်အရမူးရင်နေတဲ့အခါမှာမဆိုတဲ့နာတွေကိုဆိုရဲပြောရဲဖြစ်လာပြီးတော့ဆိုမိပြောမိတတ်တယ်။နှုတ်မဆောင်စည်းမိပဲနဲ့ဂုံးတိုက်စကားတွေလည်းပြောနေမိတယ်။အနည်းအပါးမှာပညာရှိတွေရှိပေမဲ့လည်းမူးမူးရဲရဲနဲ့ဆိုတော့ခလီခလာနဲ့ရေပွဲဖြစ်တဲ့ကိုယ်စကားကိုအဟုတ်ကြီးလုပ်ပြီးတော့လည်းပြောနေတတ်ပြန်တယ်။အရဲအရှင်ကြောင့်ဖြစ်လာတဲ့မျက်လုံးညီကြောင်ကြောင်တွေနဲ့လောကမှာဖြစ်ငါနဲ့တူတူမရှိဘူးလို့လွဲမားတဲ့မာနတွေလည်းဝင်လာတတ်တယ်။အရက်တော့မှလူရဝင်နေလူတော်လူတဲ့ဖြစ်တဲ့ဟိတ်လို့လေဟိတ် or ကြုံသွားတတ်ကြပြန်တယ်မဆိုတင်တာကိုဆူမိတယ်မပြုတင်တာကိုပြုမိပြီးတော့တပားသူတွေနဲ့လည်းခက်ရန်ဒေါသတွေတပ်ပုံညင်းတဲ့ဓာတွေလည်းဖြစ်ကုန်တယ်ရုံးပြင်ကနာတွေလည်းရောက်ရတယ်မွေကုံလူပန်းတွေလည်းဖြစ်ရတယ်အရက်သမားဟာပစ္စည်းဥစ္စာပြည့်စုံတဲ့မျိုးရိုးကဆင်းသက်လာသူဖြစ်ပေမဲ့အရက်ကြောင့်ပစ္စည်းဥစ္စာကုန်ခန်းသွားပြီးတော့ဆင်းရဲတဲ့သူအဖြစ်ရောက်သွားနိုင်ပါတယ်ဒါဟာဥစ္စာပစ္စည်းပြည့်စုံတဲ့အမျိုးအစဉ်ကိုသူကြမှာဖြတ်တောက်ဖြစ်စည်းလိုက်ရလေရောက်ပါတယ်။အရေးချောင်မဲ့သူပတ်ဝန်းကျင်ကဆွေမျိုးသားချင်းတွေရဲ့ရွှေငွေယရနာဥစ္စာစဘာကျွဲ့နွားစတဲ့ပစ္စည်းတွေကိုမတိအောင်ခိုးယူခြင်းအပြင်အကျန်းဖက်ယူခြင်းအပြင်ဖြစ်စည်းပြတ်တက်ကြပြန်တယ်။အရေးအတွက်အမျိုးကိုဖြစ်စည်းခြင်းနဲ့ပြုတ်တက်တာပါပဲ။ဒီဘက်ခေတ်မှာတော့တိတ်ကိုအန္တရာယ်များတဲ့ဘင်းဖြူလိုမူးယစ်ဆေးဝါးတွေလိုဆွေဆွေလန်လန်သုံးဆွဲသူအတွက်ကတော့ပိုလို့တောင်မှအောင်မြင်မှုတွေဆုံးရှုံးနိုင်နေဆိုတာသိတာပါပဲ။ပစ္စည်းဥစ္စာလည်းဆုံးရှုံးတာပဲ။လူမျိုးလည်းတုံသွားနိုင်တာပဲ။ကောင်းတဲ့ကြော်သောတည်င်းလည်းဘလို့မှမရှိနိုင်ဘူး။ဒီလူကစေသမားပဲလို့ပြောမှာပဲ။စေသမားဆိုတော့သူတပားပစ္စည်းဥစ္စာကိုတော့မပြောနဲ့တော့။ကိုမိကိုဖကိုအိမ်ကပစ္စည်းကိုတောင်းရင်မှုကိုခိုးယူနိုင်သူဆိုတော့သူ့ကိုအများတကာကမယုံသင်္ကာမျက်လုံးတွေနဲ့ကြည့်ကြမှာပဲ။ပညာရှိပရိသတ်သူတော်သူမြတ်ပရိသတ်တွေကိုလည်းသူဟာတင့်တင့်တဲတဲဝတ်နိုင်နေနိုင်မှာမဟုတ်ဘူးအရက်တို့မူးယစ်ဆေးတို့ရဲ့ကြေးကျွံဖြစ်နေတဲ့သူဟာကောင်းသောတည်ခြင်းကောင်းသောကွယ်လွန်ခြင်းလည်းမဖြစ်နိုင်ဘူးတွေ့တွေ့ဝေဝေပဲတည်ရကွယ်လွန်ရဘဝနေကုန်အဆုံးသက်ရမှာအတိချပါဖဲရိုက်ခြင်းအဆရှိတဲ့လောင်စားမှုကိုဆွဲဆွဲလန်းလန်းပြုနေတဲ့သူဟာလည်းပုံမှန်ကြီးပွားတိုးတက်ခြင်းမဖြစ်နိုင်ပါဘူးဖဲရိုက်ခြင်းစတဲ့လောင်းကစားတဲ့အလုံနဲ့ကြီးပွားတဲ့သူဟာအင်မတန်ရှားပါတယ်။အနိုင်နဲ့အယုံဘယ်ဟာကများသလဲလို့ချိန်ဆကြည့်ရင်ရှုံးတဲ့အလဲပဲများပါလိမ့်မယ်။ဖဲရိုက်ခြင်းအစရှိတဲ့လောင်းကစားမှုကိုဆွဲဆွဲလန်းလန်းပြုနေတဲ့သူဟာကောင်းတဲ့ကြော်တော်သတင်းဖြစ်ဖို့မလွယ်ပါဘူး။ဒီလူဟာဖဲသမားလောင်းကစားသမားပါကွာလို့ပြောပြီးတော့အထင်သေးအမြင်သေးခံရတတ်ပါတယ်။လောင်းကစားခြင်းကိုဝါသနာပါသူအချင်းချင်းတော့အထင်ကြီးခြင်းလေးစားခြင်းမရှိပါဘူး။လောင်းကစားဖို့စိတ်ကူးတွေကအချိန်အများဆုံးစိတ်ထဲမှာတင်းပိုက်ထားတဲ့သူဟာအချိန်ကိုတန်မိုးထားတဲ့စိတ်ကောင်းစိတ်မြတ်ရှိကြတဲ့ပရိသတ်တွေတဲ့ကိုဝင်မှုပျော်မွေ့ဖို့ဆိုတာမဖြစ်နိုင်ဘူးဒီလိုပရိသတ်မျိုးနဲ့လည်းစီလုံးမှာမဟုတ်ဘူးဒီလိုပရိသတ်ထဲဝင်ဖို့မလုံမလဲဖြစ်ခြင်းတွေလည်းရှိနေမှာပဲဖျက်ရခြင်းစတဲ့လောင်းကစားမှုကိုပြုတဲ့သူဟာအင်မတန်မှာတန်မိုးရှိတဲ့အချိန်တွေကိုဖြုံးတိပြရာရောက်ပါတယ်အရေးကြီးတာတွေတန်မှုရှိတာတွေမုံမုံမြက်မြက်လှုပ်တင်တာတွေကိုမေးလျော့ပြစ်ပြီးတော့ကြောခိုင်းနေရလေးရောက်ပါတယ်။နေမမသိညမမသိနဲ့အိပ်ပြက်အစားပြက်လောင်းကစားစော်နေတော့ကျန်းမာရေးတွေလည်းချူရင်းလာနိုင်တယ်။လောင်းကစားနေချိန်မှာအင်မတန်ရှက်နှိုးဝယ်ကောင်းတဲ့လောဘတရားတွေနဲ့လောင်းကစားနေရတော့မျက်နှာဟာလည်းမကြည်လင်ဘူး။စိတ်ကလည်းမကြည်လင်ဘူး။ဒီတော့အလွန်အကျွံဆဲဆဲလန်းလန်းနဲ့လောင်းကစားလှုပ်တတ်တဲ့သူဟာတွေ့တွေ့ဝီဝီနဲ့ပဲဘဝနေကုန်တက်ဖို့များပါတယ်။ကောင်းတဲ့ဘဝကောင်းတဲ့အဖြစ်မျိုးကိုရဖို့ရောက်ဖို့လည်းမလွယ်ကူလာပါဘူး။ပြင်းထန်တဲ့ဆန္ဒနဲ့မြင့်မြတ်တဲ့သူဖြစ်ဖို့
ရင်မှန်းချက်ခံခံကြီးချထားပြီဆိုရင်စိတ်ဓာတ်တွေကလည်းလိုက်ပါပြီးတော့ကြံ့ခိုင်လာတတ်ပါတယ်။ဝိရိယကလည်းလိုက်ပါစူးစမ်းပြီးတော့အထောက်အကူပြုလာတတ်တယ်။အမှားမှန်သိတတ်တဲ့အသိဉာဏ်ပညာကလည်းလိုက်ပါပြီးတော့ထောက်ကူလာမယ်။ဒီအခါမှာဘဝတိုးတက်ရေးကိုအဟံအတာအနောက်ရှက်ပေးတဲ့ကိုယ်ပတ်ဝန်းကျင်ကိုလည်းညဉ့်ညမ်းထိခိုက်စေတဲ့အကျင့်ဆိုအပြုတ်မှုဆိုးတွေကနေလွန်မြောက်ပြီးတော့တင့်တင့်တတဲနဲ့ဘဝခီကိုလှမ်းလျှောက်လာနိုင်ပါတယ်။ကိုယ်ပဝင်ခြင်းကိုလည်းလှပတင့်တယ်စီသူဖြစ်လာနိုင်တယ်လို့ဆိုရမှာပါအကျင့်တိလာကောင်းရှိသူမဟုတ်မမှန်တာတွေမလုပ်သူဟာဘလို့အပြစ်ထွန်တွေကိုမှလည်းကြောက်ရွံ့ထိတ်လန့်စရာမရှိပါဘူးကိုမကအပြစ်ကျူးလွန်ခဲ့တော့မဟုတ်တာလုပ်တာမရှိတော့ဘသူကိုမှခ่าရအောက်ကျစရာမလိုအပြစ်ရှိတဲ့သူသာမဟုတ်တာတွေလုပ်ခဲ့သူသာအပြစ်ကလွတ်ဖို့တပါးသူကိုခ่าရအောက်ကျရတာပါအပြစ်မရှိတော့ဘသူကိုမှလည်းခ่าရအောက်ကျနေစရာမလိုဘူး။နောင်တတွေ၊ပူပန်တော့ကတွေ၊စိုးထိတ်ရတာတွေနဲ့ကြောင်ကြောင်ကြကြဖြစ်မနေရဘဲနဲ့ဘဝခီကိုဥထောင်ထောင်လေတမော့မော့နဲ့လှမ်းလျှောက်နိုင်သူဖြစ်နိုင်ပါလေ။